ไม่กูไหนมึงละบ่ครับนะโอเคครับครับดิกนี้ส่วนเนาะบ่ดิไม่กูไหนดูปาวันวิดีโออซาบิเตะดิชิลีลงดิที่ใหม่ไหนอ่ะ34เนี่ยชื่อได้บ่ครับเนาะတော့စစ်တပ်ကလည်းကြိုးပြန်အာဏာသိမ်းလိုက်တဲ့အခါကျတော့နိုင်ငံကနောက်ကိုလည်းပြန်သွားနေပြန်ပြီเนาะဆိုတော့ကိုယ်တိုင်ကိုယ်ကျဖြတ်သန်းခဲ့တဲ့သူဆိုတော့ဒီမြန်မာဒီမိုကရေစီကြီးကအရှိ့ကိုမရောက်ခွင့်နဲ့ဒီတဝဲလေလေဖြစ်နေတဲ့ပုံပေါ့เนาะဘလို့များသုံးသက်ချင်ပါလေသူတို့ကတော့နိုင်ငံတော်ရဲ့အာဏာကိုလုတာပေါ့ဗျာတကယ်တော့အဲ့ဒါကိုသူတို့မှထိန်းနေဆိုပြီးတော့ဖွဲ့စည်းပုံနဲ့ညီတရောင်ရောင်ဟောဇွတ်ပြောတာပေါ့เนาะတကယ်ကဒါဗျာစစ်တပ်ကတိုင်းပြည်ကိုဓားတိုက်အဲ့ဓမြတိုက်ယူတော့ဗျာအိမ်သားတွေကပြန်ခံချတာဗောဗျာရရနီးနဲ့ပြန်ခံချတာเนาะအဲ့တော့ခင်ဗျားမေးခေါ်ဗောเนาะသူကဘယ်လိုဖြစ်နေတာလဲဆိုတော့ဗျာဟိုကဘာကြီးမှာရဲတပ်ဖွဲ့မရှိဘူးဆိုတာမျိုးဖြစ်နေကဲရှိတယ်ဆိုရင်တော့ရဲကတိတယ်ကြားတယ်ဗောဗျာဒီအိမ်မှာတော့ဓမြတိုက်နေပြီအဲ့ဒါအချင်းချင်းဆက်တွေနဲ့ပေါက်ပြီးတော့ဗျာယထာလာပဲလုပ်နေတာကျွန်တော်တို့အိမ်သားတွေကတော့ပြန်ပြီးတော့ချစရာရှိတာပြန်ချနေအဲကုလသမဂ္ဂကြည့်တော့ဗီဒီယိုအာနာဆိုတာရှိနေတယ်ဗျာเนาะဒါကဘာလဲဆိုတော့တကယ်ကိုဒီဟိုအာနာရှင်တွေရဲ့အပြုတ်အမှုတွေနဲ့ဖောက်ပြန်တဲ့ရက်ဆက်တဲ့သူတွေကိုအရေးယူဖို့ကတိတ်နှောက်နေစေတာကအဲ့တော့ဗျာဓမြတိုက်နေတဲ့လူတက်နေပါတယ်ဆိုမှဒါကသူများအိမ်တွင်ရေးပါလို့ပြောကျင်တဲ့သူကရှိတယ်အဲ့တော့ဗျာတကယ်ကကဘာမှာဗျာနှစ်မျိုးပဲရှိတာဗျာအာနာရှင်နဲ့ဒီမိုကရေစီပဲအဲ့တော့အာနာရှင်တွေအဲ့ဒီလိုဟိုရိုက်ပြစော်ကားတာတွေအနိုင်ကျင့်တာတွေကိုအရေးယူရမှာဗျာအရေးယူမှုနှောက်နေနေတာဗျာအဲ့ဒါပါကျွန်တော်တို့ပြည်သူတွေပြောချင်တာကဖက်စစ်ကိုသွားပြီးဖြောင်းပြနေလို့မရဘူးဆိုတာကိုပဲပြောချင်တာပါဗျာအရင်34နှစ်တုန်းကအာဏာသိမ်းမှုကိုပြည်သူတွေတုံ့ပြန်ပုံနဲ့အခုအာဏာသိမ်းမှုပေါ်ပြည်သူတွေတုံ့ပြန်ပုံကတော့အခုများကွဲပြားခြားနားမှုရှိပါတယ်ဟုတ်ကဲ့အဲ့ဒီရှင်းလေးလုံးလုံးကတော့ဗျာပြီးသွားတဲ့အခါမှာစစ်တပ်ကသူရွေးကောက်ပွဲလုပ်ပေးပါမယ်ဆိုတဲ့ဂတိစကားနဲ့နော်ပါတီစုံဒီမိုကရေစီကိုခွင့်ပြုပါမယ်ဆိုတဲ့လက်ရောမှုနဲ့သူကနေပြီးတော့ရွေးကောက်ပွဲလမ်းကြောင်းကိုသွားတယ်ပေါ့အဲ့ဒီမှာပြည်သူအများစုကနေပြီးတော့ရွေးကောက်ပွဲလမ်းကြောင်းကိုလိုက်ခဲ့ကြတယ်ကဟုတ်ပြီအဲ့ဒါကသူတို့အတွက်ဘာဖြစ်သွားသလဲဆိုတော့ခပ်ပေါက်ယူသွားတာကတကယ်ကသူတို့အဲ့ဒီရွေးကောက်ပွဲဆိုတာကိုမျှော်ထားပြီးတော့အချိန်ဆွဲခဲ့တယ်သူတို့အင်အားကိုတိဆောက်ခဲ့တယ်ပြီးတော့မှလူပါဝါတော့တာပေါ့ရွေးကောက်ပွဲမှာဟာလားသူတို့စိတ်ကြိုက်မှဖြစ်တဲ့အခါပြည်သူလူထုဘက်ကအနိုင်ရတဲ့အခါမှာအဲ့ဒါကိုအတိမမပြူတာဟာနောက်ထပ်ရုံးမဲ့အစ်တီဆွဲတဲ့စသည်ဖြင့်ပေါ့အဲ့လိုလုပ်ခဲ့တာပေါ့အဓိကအကြတော့အခုနွေဦးကလာရေးမှာကြတော့ပြည်သူတွေအကုန်လုံးကရရနီးနဲ့ဘောင်းစုံပြန်ခုခံတာပြန်ချတာကိုအားကိုကိုနော်အဲ့ဒါရရလက်နက်တွေနဲ့ပြန်တိုက်တယ်နီးပညာသုံးတယ်ဉာဏ်ပညာသုံးတယ်ရေစုံမြေစုံတိုက်တာအဲ့တော့နောက်တစ်ခုထူတာတော့ဗျာအဲ့ဒီ88တုန်းကတော့ပြည်သူတွေတောင်းဆိုတာဒီမိုကရေစီပဲအခုနွေဦးတလာရေးမှာဖယ်ရီယောကပါလာတာဒိုင်းသားတွေပါပါလာတာအဲ့ဒါအင်အားစုနှစ်ခုပေါင်းသွားတာပြို့အဲ့ဒီအင်အားစုနှစ်ခုကစစ်အာဏာရှင်ဖက်စစ်ကိုအမြင့်ဖြတ်မယ်လို့ကြွေးကြော်ပြီးတော့အခုတိုက်နေကြတာပဲအဲ့ဒီလိုကြွားပါပါလေဗျအခုဆိုလို့ရှိရင်ဒီနိုင်ငံအနှံ့ခုခံမှုတွေကလည်းအချိန်မြင့်နေတဲ့အချိန်မှာလက်ရှိစစ်အာဏာရှင်ကအရင်အာဏာရှင်ကပို့ပြီးတော့ကျန်းတဲ့နေနဲ့ကန်ကွယ်နေရတယ်တွေ့ပါတယ်ဒီယူအာတွေကိုမီးရှို့တာလူတွေကိုသုလိုက်ပြောင်းလိုက်တာပေါ့နော်ဇာတာတွေပြင်ပြီးဟိုထင်ရှားတဲ့နိုင်ငံကြီးတွေမှာဖြစ်တဲ့ပူချင်းပြီးတော့ပူစီယာတော့တော်တို့ကိုမြတ်တဲ့အားတွေမှာလုပ်တာရှိပါတယ်ဆိုတော့ဒီလိုအကြောက်တရားတွေဒီလိုကြမ်းမှာမြင့်တက်လာလို့ရှိရင်ဒေါ်လာရဲ့အလားအလာပေါ့နော်ဒီလိုများဖြစ်လာနိုင်တယ်ဒီဒီကုန်တိုင်းတွေဒေါ်လာရဲ့ဥစ္စာတွေများပြီးရဒီအတွက်ဘယ်လိုပြင်ဆင်ဆောင်ရွက်နေရရှိပါလဲဟုတ်ကဲ့သူတို့ကတော့စဉ်းစားတတ်တာကဟိုတသက်လုံးကလူလူထောက်ခံမှုမရတဲ့လူတွေလေဗျာအဲ့တော့သူတို့စဉ်းစားတာကအကြောက်တရားတစ်ခုပဲစဉ်းစားတတ်တယ်ဗျာသူတို့ကိုယ်တိုင်လည်းကြောက်တယ်အဲ့တော့ तू ကငါလူပဲလူတိုင်းလည်းကြောက်မှာပဲပြည်သူတွေလည်းကြောက်မှာပဲကြောက်အောင်ကြောက်6နိုင်တဲ့သူကနိုင်ကြမ်းလို့အောက်မေ့ပုံရပါတယ်။အဲတကယ်တော့ဒီလိုမဟုတ်ဘူးဗျ။6ပြီးဟေးဆိုရင်မကြောက်ဘူးဆိုရင်အဲ6တဲ့သူရှုံးတာပဲ။အခုဗျာကိစ္စမှာချွင်းချက်နဲ့အများစုရှိတယ်။ဟိုအ ਨੇ စုချွင်းချက်ကတော့ရှိမှာပေါ့ဗျာနော်။ဒါဟိုထိတ်လန့်တုံလှုပ်သွားတာမျိုးတွေတွန့်ဆုတ်သွားတာမျိုးအ ਨੇ စု။ဒါပေမဲ့ခင်ဗျားပဲကြည့်ပါကျွန်တော်ပြောတာလက်တွေ့ကြကြတာကြည့်ကျွန်တော်တို့ပြောတဲ့အနေနဲ့မယုံနဲ့။အများစုကြီးအတွက်ကတော့လွန်သွားပြီဗျာ။အဲအကြောက်တရားကိုလွန်သွားတယ်ဗျာ။ဘာလဲ။အတိတရားအတိတရားနဲ့ခိုင်သွားတာဒီဘွဲကငါတို့အမြင့်ဖြတ်မှဖြစ်မယ်လို့တေချာပေါက်သိသွားတာအဲ့ဒါအတိတရားပဲသူကခင်ဗျာကြည့်ပါကျွန်တော်ထင်ရှားတဲ့ဥပမာပေးပါမယ်အဲ့ဒီကာလမှာနော်ဒီဘွန်းဝယ်တဲ့ရာဂိုင်နှုန်းကရာဂိုင်နှုန်း400ကျော်တက်သွားတယ်ဒါကတော့ကျွန်တော်ဥပမာတစ်ခုလည်းပြောတာအဲ့ဒီလိုပဲဘက်ပေါင်းစုံကနေပြီးတော့ယုံကြွားလာကြတာပြည်သူတွေကမခံဘူးကွာမငုံဘူးကွာမကြောက်ဘူးကွာအနိုင်ချမယ်ကွာဆိုတာမျိုးခင်ဗျာဗျာမြင်အောင်ပြောရရင်ဗျာနောက်ထပ်လှိုင်းလုံးကြီးတစ်လုံးထပ်ဖြစ်သွားတာဗျာအဲ့ဒီလှိုင်းလုံးကြီးက
ก้านจีจะออกปูแม่ไลน์นู่นเนาะแต่พี่เราหูกระบะยี่อะไรจีไลน์ดีเพสิตายเยสเซจังจูมูรีโกมารู้เราพยองพยาลูไม่ยากเราหูสุราโกน่าเลยติชิตัวสีเลยเนี่ยอะไรเว้ยยี่จีรากาไอ้ดีเพสิตากูยี่อยู่มูรีลูกผู้ลูกอับปีสุราเป็กุเล่ตัวอะไรเนาะโอเคโอเคสุราดีอะกูเลชิหนูดูไลน์ก่อนไหนกันก็ท้องกันมูได้ที่คุณยิ้มแห้งกันนะบ่แล้วเนี่ยประเดี๋ยวเมื่อกูได้รู้บ้างบ้านแม่พี่เดียร์ชิมเลยบ้านไอ้ตายต้องสูบด้วยชิมอะไรเราจะนอนรู้ว่าดีกับพี่ว่ามาแล้วจ้ะไอ้ที่ถ้าหาพี่เองพี่รู้ยี่บ้านตุ๊กเองรู้ยี่กิจสาบ้านมาสายบูรุษพี่ว่าลูกเนี่ยบ้านเจ้าเลี้ยสุดว่าตัวกู้เสร็จเด็ดพอไปกบ้าอีมันนับไปเวชีเดียร์หรือจะนอนพี่ว่าบีบีไอ้รออาณาเสนีล้วนมูรากูโลจินทละดูด้าเจนตามบูทาร์เรตีนิมยาเตติยาอามันเตยาพิเตยามยาตัลลุลาเชนท่านนิมยาเชนิพิเตตีโลกาอุสาวชาวเตติยาอุทงกาเจนาบุดาเวดิโมกราซีเวสรุปดีเบกกูดิโมกราซีมาเรซิโลมาเวเวอะรูตูโรกาเลตุยจาเรลุเดลุวะอะรูเพสิกกูบามาช่อลุชวยเตยลุพยองพยาลุไม่ยากูอะดิกากาดิเตปูจีเรอินอาหาเนตาลิไอเพสิกกูอะเมพยามอะรูปูจีเรอินอาโซเรเนียมาดิเพสิตักกูအဲ့တက်ဆက်စီတဲ့အကြောင်းအရာတွေအကုန်လုံးကိုဖြတ်ပြရအောင်အဲ့ဒါကသူတို့ရဲ့ဝင်ငွေတွေရပေါ့ရလန်းနေမှန်သမျှသူတို့ကိုအဖက်မလို့သူတို့ကိုဂျောင်ပိတ်ပြီးတော့နော်သူရပေါ့ရလန်းနေမှာဘန္နာကြီးကအစပေါ့သူတို့ကိုလက်နက်တွေရနေတာပြည်သူတွေကိုတတ်တဲ့လက်နက်တွေကိုဝင်ရဝင်ပေါက်တွေကိုအကုန်ပိတ်ဆို့ရမယ်ပြီးတဲ့အခါကျရင်စီးပွားရေးရအရေးယူရမယ်သူဘန္နာကြီးရေးယူတယ်ဖက်ထဲမှာလည်းသူနဲ့ပြိုင်နေရတဲ့ပြည်သူလူထုပြည်သူတွေရဲ့အစိုးရတော်လိုင်းအင်အားစုတွေကိုထောက်ပံ့ရမယ်ကူညီရမှာအဖြစ်ရမယ်ဒါပါပဲလူရင်းရတော့ဒါပါ။ Okay. ဆိုတော့အခုသူတို့နိုင်ငံတကာကူညီမှုတွေကဘယ်လောက်ထိအတိုင်းအတာထိအဆင်ပြေလဲ။ဒီတက်ပို့ပြီးတော့ဘာတွေလုပ်ပေးသင့်တယ်လို့ဒီဥပဒေကိုယ်တိုင်ကမြင်သားပါလိမ့်မယ်။ဘယ်ဒီဖုန်းထဲမှာခင်ဗျားလက်သုံးချောင်းထောင်ထားတာတွေ့တာနဲ့ကိုဖမ်းပြီးတော့သူကြိုက်တယ်လို့ညင်းဆန်းတက်ဖြတ်လို့ရနေပြီလေ။ရွာတွေကမီးရှို့တယ်ပြီ။နော်အဆက်မပြတ်ဒုံးကျည်တွေနဲ့ပစ်တယ်လေ။အဲ့ဒါတွေကိုအကာအွယ်ပေးရမှာပေါ့။အဲ့ဒါတွေကိုဘာနဲ့အကာအွယ်ပေးမလဲ။ကဘာကြီးသိပါတယ်။ကောင်းတာသိပါတယ်။နော်။ဒါကကျွန်တော်တို့အသေးစိတ်ပြောနေကြမလို့တော့ဘူးတကယ်တော့ခုခံရတဲ့လက်မဲ့ခုခံနေရတဲ့ပြည်သူတွေကိုတစုံတရာသောအတိုင်းအတာအထိခုနလိုအကြမ်းဖက်မှုတွေကိုကာကွယ်နိုင်မဲ့ညီလန်းပေါင်းစုံဗက်ပေါင်းစုံအောင်နေပြီးတော့ကူညီရမှာပဲအခုဆိုရင်အနာသိတဲ့ကာလကလည်းတစ်နှစ်ကျော်ကြာလိမ့်ပေါ့နော်ပြည်သူတွေကလည်းစောင့်နေကြတာတော်တော်လေးခက်ခဲနေတဲ့အခြေအနေရှိတယ်အဲဘာတစ်ခုမှလည်းစဉ်းမပြေဘူးပေါ့ဒီစစ်ကောင်စီဘက်ကဒီနိုင်ငံရေးရအပေးယူလုပ်လာမယ်ဆိုလို့ရှိရင်ဒေါ်လာရေးအလားအလာတမျိုးဖြစ်လာအောင်မလားပေါ့နော်သူတို့ဟိုဒုက္ခဒုက္ခတွေခံထားရတာပေါ့ဒါမျိုးဆိုရင်ဘာမှမကြပါဘူးကျွန်တော်ဦးမင်းကိုနိုင်လို့ဒီဒေါ်လာရေးဥဆောင်တဲ့အားစုတွေပြုံမှန်းထားတဲ့အခုတိုက်ပွဲရဲ့အဆုံးသက်အခြေအနေပေါ့နော်ဆိုတော့အဲ့ဒါဘယ်လိုမျိုးလဲပေါ့ဘယ်တော့လောက်ဖြစ်လာမယ်လို့ဒီကနေသာပါလို့ရတယ်အဲ့ဒီအတွက်ကကျွန်တော်တို့ဒီဒေါ်လာရေးကိုဥဆောင်နေတဲ့တာဝန်ရှိသူတွေအားလုံးဘက်ကလိုအပ်တာရဲ့ပြည်သူဘက်ကလိုအပ်တာရဲ့နှစ်ပိုင်းပြောမယ်ပေါ့နော်ပြီးတော့မှနိုင်ငံတကာကဘာတွေကိုဘိုင်းလုတ်ပေးရမှာဆိုတာပေါ့အဲ့တော့ဒေါ်လာယူဆောင်တဲ့သူတွေဘက်ကတော့ရှင်းလင်းပြတ်သားတဲ့ message သတင်းစကားတွေပေးရမှာဘာကိုလုတ်ပါဘာကိုမလုတ်ပါနဲ့ဒါမျိုးပြအဲ့ဒါမျိုးရှင်းနေရမယ်ပဲအဲ့ဒီအတွက်ကြောင့်သူတို့ကအရင်ပြရမှာလေရှိတယ်ပြည်သူလူထုနဲ့ကဘာကိုပြရမှာဘာတွေလဲဆိုတော့ခင်ဗျတလောကတွေ့လိုက်လို့ပြစုပေါင်းပြီးတော့ statement ထုတ်တာဒါအလကားမဟုတ်ဘူးပြအလကားနေရင်စာထုတ်နေတယ်ပေါ်တိပေါ်စမဟုတ်ဘူးဘယ်လိုအစုအဖွဲ့တွေညီညွတ်နေပြီဆိုတော့အဲ့မှာခင်ဗျားတွေ့လိမ့်မယ် NUG ပါတယ် CRPH ပါတယ် NLD ပါတယ်ပြီးတော့တိုင်းသားတော်လိုင်းအင်အားစုတွေပါတယ်တွေ့လိမ့်မယ်နော်ဟိုမပါနိုင်သေးတာရှိတယ်ပြီးတော့မရှိမနှောင်းနေမှာစက်တိုက်ထွက်လာတာခင်ဗျားတို့တွေ့လိမ့်ဒါဒီဒီဘက်တစ်ဖက်ဒဲကနေပြီးတော့ပြက်ပြက်သားသားဒီလိုဒါလိုချင်တယ်ဒါမလိုချင်ဘူးဆိုတော့ပြောထားတာအဲအဲ့ဒီလိုပဲကျွန်တော်တို့မြေပုံတွေထွက်လာရမယ်ညီမကြီးမြေပုံကြီးကိုဘယ်လိုအောင်ချေထားမှာလဲပြောချင်တာကဘက်ကနှစ်ဖက်ထဲရှိတယ်ဒီဆက်အနာရှင်နဲ့သူ့ကိုတော်လှန်နေတဲ့အင်အားစုတွေဘဲသူတွေဘလောက်စိုးမိုးထားလဲဘဲသူတွေဘလောက်ပြည်သူထောက်ခံမှုတွေနဲ့လက်တွေ့ကြကြအုပ်ချုပ်ရေးတရားစီရင်ဥပဒေပြုတ်ရေးတွေလုပ်နေနိုင်လဲဒါတွေလိုတယ်ဗျာနော်အဲ့လိုပဲဓာတ်ပုံတွေလိုတယ်ဓာတ်ပုံတွေဆိုတာတော့တော်လိုက်အင်အားစုတွေဘလို့စီယုံနေပြီဆိုတဲ့ဓာတ်ပုံတွေတွေ့လိမ့်မယ်ပြီးလို့ရှိရင်ဗီဒီယိုကလစ်တွေလိုတယ်ဘလို့တရားစီရင်နေပြီဘလို့အောင်ဝဲတွေယူနေပြီဒါဒါမှမလာရင်ကဘာကြီးရောပြည်သူကရောနော်ခွန်အားအပြည့်နဲ့လိုက်ပါလာနိုင်မှာဒါတွေလိုတယ်ပေါ့နော်ခုနလိုရှောင်းရှောင်းရှောင်းတွေကိုအတိအကျပြောရမယ်အဲ့တော့ဗျာသူကပြီးတဲ့အခါကျရင်ကျွန်တော်တို့တိကျတဲ့သတင်းစကားကိုဘယ်လိုပြောရမှာလဲဟုတ်ပြီဒေါ်လာရေးကိုဥဆောင်နေတဲ့တာဝန်ရှိတဲ့သူတွေကဘာလိုအပ်တယ်ဆိုတာကိုပြောရမယ်အတိုင်းအတာဘယ်လောက်တိလိုအပ်တယ်ဆိုတာကိုပြောရမယ်ပမာဏတွေပြောရမယ်ပြီးရင်ဘယ်လောက်ကြာမယ်ဆိုတဲ့ပမာဏကိုလည်းတစ်ခါတည်းပြောရမယ်အ
ไอ้อะไรดายายเราไปจังเลยถ้าเฟียสเจ็ดถ้าดีไม่ตายเลยเนาะอาบียามีปีดูแบบก็ไล่พามีปีดูเรื่องยุ่งจริงหมดก็อารมณ์ไหมไอ้รู้อะไรอารมณ์จริงอาบูกะจริงใจยาโรมันรู้อาบูเปล่าจะน้องพี่เอ๋มัยว่าบอกเนาะลาวงมีอะไรมันรู้อาบูเปล่าไอ้รู้ลาเนี้ยเงี้ยเต็มมาเนี้ยเนี้ยเนี้ยอันยังทรงเต็มมาบอกตั้งแต่ลูกศิษย์คุณอาเจ้าตัวตั้งแต่ละเต็มมาทำอยู่กูชิ้นชิ้นเปียกเปียกจริงๆเลยเบลารูเลยเบลารูเลยเบลารูเป็นปีเลยเอออันนั้นสุดที่จะน้องยอมเลยปีดูดูดูอ๋อกระบาดจีก้าอยู่อภิเอวะไซเวมยุจิมุเนดูปูวังท่าเอาเอาไหนกะท่าว่าเว้ยเนาะเราสู้จันทรุปโยมากะแต่เพื่อกะบาลีเวท่าจีนยาจีนยาบาลีเวนั่นเรื่องนั่นด้วยจันทรุปเพื่อกะต้องเจ็บเลยเนี่ยนับติอายุลงอ่ะมันลอยเส้นเนี่ยตัวอายุนี่พี่ด่าเลยล่ะเลยนับเนี่ยสิวามาคุยเส้นเนี่ยท่ายี่จีตรงไหมเนาะปีโรมาตัวกูเชิงสวยกูลงอ่ะมาปีเนี่ยเชิงสวยกูยังอ่ะแต่ไม่ได้ชอบลงมาจันทรุปติงหันยาตัวยาเลยเชิงสวยเมื่อตัวตีสาวเมื่อปีโรสิปีดูกูทัศน์สวามะไอ้တော့ချိန်မဆွဲနဲ့เนาะလမ်းမလွဲနဲ့စိတ်ဝမ်းမကွဲနဲ့အဲ့ဒါပါပဲခင်ဗျာကျေးဇူးတင်ပါတယ်